တရုတ်သာဝင်မရှုပ်ရင်ပြီးခဲ့တဲ့နှစ်139ခုစစ်စင်ရေးကလေးကဒေါ်လာရေးတက်တွေနေပြည်တော်ကိုဝိုင်းထားနိုင်ခဲ့လောက်ပြီလို့ခံမှန်းတာတွေရှိခဲ့ပါတယ်ဆိုလိုတာကမြို့ဒေါ်လာရေးအနိုင်ဘက်ကိုတိမ့်နေမှာပေါ့လို့ထင်ကြတယ်ဒါနဲ့တရုတ်ကမြန်မာနဲ့ပတ်သက်ရင်ဆွေမျိုးပေါက်ဖော်ဆက်ဆံရေးဆိုပြီးအမြဲပြောတတ်တာတတိထားမိကြမှာဒါပေမဲ့ဆွေမျိုးပေါက်ဖော်ဆက်ဆံရေးဆိုတာမာပြည်သူတွေအတွက်တကယ်ရှိရလားအားလုံးသိတဲ့အတိုင်းမြောက်ပိုင်းမဟာမိတ်အဖွဲ့၃ဘွဲ့ဖြစ်တဲ့ MNDAA TNLA AA အပြင်သူတို့နဲ့တော်လှန်ရေးမဟာမိတ်အဖွဲ့တွေရဲ့2024 139ခုဒုတိယလိုင်းစစ်စင်ရေးအောင်မြင်မှုပါကြောက်ခမန်းလေးပါပဲတမိုင်းမှာတော့မရှိခဲ့ပါဘူးရှမ်းပြည်မြောက်ပိုင်းရဲ့မြို့တော်လာရှိုးကိုသိမ်းပိုက်ပြီးနောက်တစ်ဆင့်လှမ်းဖို့တော့ပြင်နေတဲ့အနေအထားပါကျွန်တော်တို့ပြည်သူအများစုဟာအတော်အားတက်ပြီးစိတ်ကူးတွေရင်ခဲ့ကြပါတယ်PDF တက်တွေအပါအဝင်မြောက်ပိုင်းအဖွဲ့တွေဥဆောင်တဲ့မဟာမိတ်တက်တွေကမြေမျိုးနဲ့မန္တလေးကိုပါသိမ်းနိုင်တော့မယ်ဆိုတဲ့စိတ်လှုပ်ရှားမှုတွေအတော်ဖြစ်ခဲ့ကြပါတယ်မန္တလေးကြရင်တော့စစ်ကောင်စီရဲ့အာဏာပိုးချက်မှဖြစ်တဲ့နေပြည်တော်အဝိုင်းခံရပြီလို့စိတ်ကူးထဲမှာပျော်ခဲ့ကြပါတယ်အဲ့လိုစိတ်ကူးရင်လို့ရအောင်139ခုဒုတိယလိုင်းမှာစစ်ရေးရကြည့်မယ်ဆိုရင်စစ်တပ်ကရှုံးနေပါစစ်ကောင်းဆောင်မင်းအောင်လှိုင်ရဲ့စစ်တပ်ကဘလို့မှပြန်မထိုးနိုင်တော့ပါ139ခုပထမဒုတိယလိုင်းစစ်စင်ရေးတွေမှာဗမှုရုပ်အဆင့်ရှိသူ6ဦးအထိအဖမ်းခံခဲ့ရတွေရှိသလိုလက်နက်ချတာတွေလည်းမနှဲပါဘူးစစ်တပ်ကတိုက်ရကြစိတ်တက်ကြလက်နက်ချဖြစ်နေပြီသူတို့မှာကုန်းကောက်ပြီးအဖက်ဆက်လို့ရလောက်ဘာမှမရှိသလောက်ပါအဲ့ဒီအချိန်မှာပေါ်လာတဲ့စစ်တပ်ရဲ့ကယ်တင်ရှင်ကတော့ပေါက်ပေါ်ပါ139ခုစစ်စင်ရေးအချိန်ရနေတဲ့အချိန်မှာစစ်ကောင်စီကတောင်းဆိုတာကြောင့်တရုတ်ကတော်လှန်ရေးအဖွဲ့တွေကိုဖိအားပေးပြီးအပြစ်ရက်ဆွေးနွေးရေးတွေလှုပ်ခိုင်းခဲ့ပါတယ်လာရှိုးကျသွားပြီးတဲ့နောက်တော်လှန်ရေးအဖွဲ့တွေပေါ်တရုတ်ရဲ့ဖိအားပေးအနိုင်ကျင့်မှုကကိုစိုးတဲ့ဆိုလောက်မြန်မာနိုင်ငံရေးမှာစစ်တပ်ကအရေးကြီးဆုံးလို့ပြောပြီးစစ်တပ်နဲ့အပြစ်မရက်ရင်ဖြက်လေးပြက်လုပ်မယ်ဆိုပြီး2024ဩဂုတ်ကနေစပြီးချိန်ချောက်ခဲ့ပါတယ်အဲ့ဒီဖိအားတွေကြောင့် MNDAA ကိုကန့်အဖွဲ့ကမန္တလေးနဲ့တောင်ကြီးကိုဆက်မတိုက်ပါဘူးအနောက်နိုင်ငံအစိုးရတွေနဲ့ NUG ကိုလည်းမဆက်ဆံပါဘူးဆိုပြီးတရားဝင်ထုတ်ပြန်ခဲ့ရပါတယ်2025 AB လမှာတော့တရုတ်ကိုယ်တိုင်ကြီးကြပ်ကွပ်ကဲမှုအောက်မှာ MNDAA ကလာရှိုးကိုစစ်ကောင်စီလက်ထဲပြန်လွှဲပေးခဲ့ရပါတယ်ဒီမှာစစ်တပ်ကတနက်တစ်ချက်တောင်မဖောက်ရပဲလာရှိုးကိုပြန်ရသွားခဲ့ပါတယ် TNLA ဟာလည်းတရုတ်ရဲ့ဖိအားပေးတဲ့ဖြက်လေးပြက်စနစ်ကြောင့်အကျက်တွေ့ပြီးနောက်ပိုင်းမှာနောင်ချိုကနေဇူလိုင်လမှာပြန်ဆုတ်ပေးခဲ့ရပါတယ်ဆိုတော့တော်လိုင်းတက်တွေနဲ့ PDF တွေအသက်တွေရင်းပြီးတိုက်ထားရတဲ့နယ်မြေတွေကိုစစ်ရှုံးနေပြီဖြစ်တဲ့စစ်တပ်ကတရုတ်အကူအညီနဲ့ပြန်ရခဲ့ပါတယ်ဒါတွေကတရုတ်အနေနဲ့စစ်ကောင်းဆောင်မင်းအောင်လှိုင်ရဲ့မြန်မာစစ်တပ်ကိုညနေသာပေးပြီးတစ်ဖက်မှာတော့တော်လိုင်းတိုင်းရင်းသားတပ်ဖွဲ့တွေပေါ့ဘူလီလုပ်တဲ့ diplomacy ကိုကျင့်သုံးခဲ့တာပါဒါကိုတရုတ်ရဲ့မြန်မာတော်လှန်ရေးတပ်ဖွဲ့တွေအပေါ်ကျင့်သုံးတဲ့ bullying diplomacy မြန်မာလိုအနိုင်ကျင့်တဲ့ diplomacy လို့ခေါ်မှာပါတော်လှန်ရေးအဖွဲ့တွေပေါ်တရုတ်ကအဲ့ဒီလို bullying diplomacy သုံးတဲ့အတွက်တရုတ်ကိုကျေးဇူးတင်ကြောင်းမင်းအောင်လှိုင်ကအခုခီးစဉ်မှာသမ္မတရှီကျင်းဖျင်ကိုပြောခဲ့ပါတယ်ဒီကနေ့ရှိတဲ့လက်နက်ကိုင်ဖွဲ့များကိုဆွေးနွေးတာကပြည်သူ့စာရေးတွေကြောင့်ဒီနေ့ရရှိတဲ့အခြေအနေတွေပြည်ထောင်စုရဲ့ဒီကိစ္စကိုပြောပြမယ်2021အာဏာသိမ်းပြီးအစောပိုင်းနှစ်တွေဖြစ်တဲ့2022-23မှာတရုတ်ကစစ်ကောင်းဆောင်မင်းအောင်လှိုင်ကိုတိတိပပမထောက်ခံတယ်လို့လူရလည်းမသွင်းခဲ့ပါဘူးတရုတ်နဲ့နှီးစပ်တဲ့မြောက်ပိုင်းမဟာမိတ်တွေရဲ့139ခုထိုးစစ်တွေစတော့လဲဘာမှဝင်မတားခဲ့ပါဘူးကြားဖြန့်ကိစ္စတွေနှိမ်နှင်းမယ်ပြောတာကြောင့်လဲပါမှာပါတရုတ်ကတားလို့တော်လှန်ရေးတပ်တွေကိုဘာအကူအညီမှမပေးတော့ဘူးလို့ပြောတဲ့ UWSA ဝါတက်တောင်တော်လှန်ရေးတပ်တွေကိုစစ်လက်နဲ့အထောက်အကူအညီတွေ
အဲ့ဒီကာလတုန်းကပံ့ပိုးခဲ့ပါတယ်တရုတ်ကစိတ်နေတယ်ဆိုတာမြန်မာစစ်တပ်ကိုတိုက်ဖို့ခွင့်ပြုထားတဲ့သဘောပါပဲဒီနည်းအားဖြင့်တိုင်းသားလက်နက်ကင်တပ်တွေကိုတရုတ်ကကြီးစိမ့်ပြထားတဲ့သဘောပါနောက်တစ်ဘက်ကကြည့်မယ်ဆိုရင်တော့စစ်ကောင်းဆောင်မင်းအောင်လှိုင်ရဲ့စစ်တပ်ကိုတရုတ်ကကွယ်ဝိုက်ဆန့်ကျင်တဲ့သဘောပါ legitimacy မပေးတဲ့သဘောလို့လည်းပြောလို့ရပါတယ်ကုလသမဂ္ဂမှာလည်းစစ်ကောင်စီကိုဆန့်ကျင်တဲ့ဥကြော်မိုးထွန်းကိုတန်အမတ်အနေနဲ့ဆက်ခန့်တာကိုတရုတ်ကမဆန့်ကျင်ခဲ့ပါဘူးဒါရီယာဘိုနေဝင်းအစိုးရကိုတိုက်ခိုက်တဲ့မာဘီကွန်မြူနစ်ပါတီကိုတရုတ်ကထောက်ပံ့ခဲ့တာတွေကိုသတိရစေပါတယ်အားလုံးသိတဲ့အတိုင်းတရုတ်ဟာအာဏာရှင်ကွန်မြူနစ်နိုင်ငံမှာမော်စီတုံးခေတ်မှာညီနောင်ကွန်မြူနစ်ပါတီတွေကိုတော်လှန်ရေးအတွက်အများကြီးအကူအညီပေးခဲ့ပါတယ်ဒါကြောင့်သူတို့နဲ့နိုင်ငံရေးဝါဒတူတဲ့မာဘီကွန်မြူနစ်ပါတီကိုထောက်ပံ့ခဲ့ပါတယ်ဒါပေမဲ့1986မော်စီတုံးကွယ်လွန်ပြီးနောက်ပိုင်းမှာတရုတ်ကွန်မြူနစ်ပါတီမှာပြည်ပြင်ပြောင်းလဲသမားတိန့်ရှောင်ပင်ခေါင်းဆောင်ဖြစ်လာတဲ့နောက်ပိုင်းမှာတော့တရုတ်ရဲ့မြန်မာအပေါ်ထားတဲ့ policy ပြောင်းလဲလာခဲ့ပါတယ်ဗိုလ်နေဝင်းအစိုးရကိုလက်နက်ကင်တိုက်နေတဲ့ဗမာပြည်ကွန်မြူနစ်ပါတီကိုထောက်ပံ့တာတွေ1980ကစပြီးရပ်တန့်လိုက်ပါတယ်ဆိုလိုတာကအဲ့ဒီအချိန်ကတည်းကတရုတ်ကအစိုးရနဲ့ဓာတ်ရိုက်ပို့ပြီးဆက်ဆံလာတာအစိုးရကိုစန့်ကျင်တဲ့အဖွဲ့ကိုမထောက်ပံ့တဲ့ policy စသုံးခဲ့တဲ့သဘောပါပဲဒါက1980ကာလတွေမှာတရုတ်ရဲ့ policy အပြောင်းလဲဖြစ်ခဲ့တာအဲ့ဒီကတည်းကတရုတ်ကမြန်မာစစ်အစိုးရအဆက်ဆက်ကိုလည်းနိုင်ငံရေးရတောက်လျှောက်ထောက်ပံ့ကာကွယ်ပေးခဲ့တယ်လို့စီးပွားရေးမှာလည်းအဓိကကုန်သွယ်ဘက်ဖြစ်ပြီးစစ်လက်နက်တွေပါရောင်းချခဲ့တဲ့အဓိကနိုင်ငံတစ်နိုင်ငံမှာဒီနည်းအားဖြင့်စစ်အစိုးရအဆက်ဆက်သက်ဆိုးရှည်ဖို့ထောက်ပံ့ခဲ့တာပြီးခဲ့တဲ့ဆယ်စုနှစ်9ခုကိုပြန်ကြည့်မယ်ဆိုရင်မာပြည်သူတွေကိုမျက်နှာမူတဲ့ policy ဆိုတာတရုတ်မှာမရှိခဲ့ပါဘူးသူတို့ရဲ့အကျိုးစီးပွားကိုပဲကြည့်ခဲ့တာပါဒါပေမဲ့2021နောက်ပိုင်းစစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းမှာစစ်ကောင်းဆောင်မင်းအောင်လှိုင်ရဲ့စစ်ကောင်စီပေါ်တရုတ်ရဲ့ရပ်တည်မှုဟာအစောကပြောခဲ့သလိုစိတ်ဝင်စားစရာကောင်းခဲ့ပါတယ်ဒါကိုနိုင်ငံရေးအမြင်နဲ့သုံးသပ်ရမယ်ဆိုရင်စစ်တပ်ကအာဏာသိမ်းပြီးပြည်သူရွေးကောက်တင်မြှောက်ထားတဲ့အရက်သားအစိုးရကိုဖြုတ်ချတာနောက်ပြီးရွေးကောက်ခံခေါင်းဆောင်တွေဖြစ်တဲ့ဒေါ်ဆန်းစုကြည်တို့သမ္မတဦးဝင်းမြင့်အပါအဝင်အစိုးရအဖွဲ့ဝင်တွေကိုဖမ်းဆီးတာကိုတရုတ်ကကြိုက်ပုံမရပါဘူးဒါတွေမကဘူးတရုတ်ကဒေါ်ဆန်းစုကြည်နဲ့တွေ့ခွင့်ရဖို့ကိုလည်းတောင်းဆိုခဲ့တယ်လို့သတင်းတွေထွက်ခဲ့ပါတယ်တွေ့ခင်တော့မရခဲ့ပါဘူးဒီနေရာမှာကျွန်တော်တို့သိဖို့ကအာဏာရှင်ကွန်မြူနစ်တရုတ်နိုင်ငံကဒေါ်ဆန်းစုကြည်အစိုးရကိုဒီမိုကရေစီစံချိန်စံညွှန်းတွေအရထောက်ခံတဲ့သဘောမဟုတ်ပါဘူးဒီဘိုင်းကိုတော့ complicated love လို့ခေါ်ကြည့်အောင်အာဏာရှင်ကွန်မြူနစ်ခေါင်းဆောင်ကဒီမိုကရေစီခေါင်းဆောင်ကိုဘာလို့သဘောကျတာမတူညီတဲ့အယူဝါဒရေးစန့်ကျင်ဘက်နိုင်ငံရေးစံချိန်စံညွှန်းတွေရှိတဲ့အပြင်ကျိုးစီးပွားရေးရှုပ်ထွေးနေတဲ့ဆက်ဆံရေးဒီနည်းအားဖြင့် complicated love ကိုနားလည်ဖို့အချက်၃ချက်ကိုကျွန်တော်တို့သဘောပေါက်ဖို့လိုပါလိမ့်မယ်တရုတ်တဲ့မြန်မာနိုင်ငံမှာအရေးကြီးဆုံးအချက်တစ်ခုကတည်ငြိမ်မှုပါတည်ငြိမ်ရင်သူလှုပ်ချင်တဲ့စီးပွားရေးအကုန်လှုပ်လို့ရပါတယ်ဒါကြောင့်နံပါတ်1အနေနဲ့ဆိုရင်2021အာဏာသိမ်းမှုကြောင့်မြန်မာနိုင်ငံရေးစီးပွားရေးအပါအဝင်အခြေအနေအလုံးမတည်မငြိမ်ဖြစ်ခဲ့ပါတယ်ဆိုတော့စစ်အာဏာသိမ်းတဲ့မင်းအောင်လှိုင်ကိုတရုတ်သမ္မတရှီကျင့်ဖျင်ကြိုက်ပုံမရပါဘူးနံပါတ်2ရှီကျင့်ဖျင်ဒေါ်ဆန်းစုကြည်ကိုသဘောကျပုံရတဲ့အကြောင်းကဒေါ်ဆန်းစုကြည်အစိုးရပြည်သူရွေးကောက်တင်မြှောက်တာဖြစ်ပြီးတရုတ်လိုချင်တဲ့တည်ငြိမ်မှုကိုအာမခံမှုပေးနိုင်လို့ပါဒေါ်ဆန်းစုကြည်အစိုးရပေါ်ပြည်သူရဲ့ထောက်ခံမှုကကြီးမားတဲ့အတွက်တရုတ်တဲ့သူ့အစိုးရနဲ့စီးပွားရေးလုပ်ရတာပိုပြီးလုံလုံခြုံခြုံရှိနိုင်ပါတယ်အားသာချက်ကမြန်မာပြည်သူတွေကြားမှာ anti China sentiment ဆိုတဲ့တရုတ်စန့်ကျင်ရေးလှုပ်ရှားမှုတွေနည်းသွားနိုင်ပါတယ်ဒေါ်ဆန်းစုကြည်ကတရုတ်ကကျမတို့အိမ်နီးချင်းကြိုက်မကြိုက်အမြဲတမ်းအိမ်နီးချင်းတွေဖြစ်နေမှာလို့ပြောပြီးတရုတ်အပါဝင်အိမ်နီးချင်းနိုင်ငံတွေနဲ့တင့်မြတ်အောင်နေရေးဆိုတဲ့ policy ကိုလက်တွေ့အကောင့်ထဲပေါ်ခဲ့ပါတယ်နံပါတ်3အနေနဲ့ပြောရမယ်ဆိုရင်တော့ဒေါ်ဆန်းစုကြည်နဲ့သူ့အစိုးရကတရုတ်မကြိုက်တဲ့ US အပါဝင်အနောက်နိုင်ငံတွေနဲ့နီးစပ်ပြီးအနောက်ရဲ့ထောက်ပံ့မှုတွေရနေပေမဲ့တရုတ်နဲ့ဆက်ဆံတဲ့အခါမှာလည်းလက်တွေ့ကြပြီးအပြုသဘောဆောင်တဲ့ policy ကို NLD အစိုးရလက်ထက်မှာပြသခဲ့ပါတယ်တရုတ်စီမံကိန်းတွေနဲ့ပတ်သက်ရင်လည်းဥပဒေလုံထုံးတဲ့အညီမျှမျှတတဖြစ်ဖို့ဆောင်ရွက်ခဲ့တာတွေ့ရပါတယ်ဥပမာဘူတန်းရွှေနဲ့ဦးသိန်းစိန်လက်ထက်မှာခွ
ခွင့်ပြုပေးခဲ့တဲ့ကြောက်ဖြူစီမံကိန်း BRI စီမံကိန်းတွေကတစ်ခုဖြစ်တဲ့ကြောက်ဖြူစီမံကိန်းကိုငကိုကအရင်အစိုးရတွေက American dollar 7 billion သဘောတူထားတာဖြစ်ပါတယ်။အဲ့ဒီအတိုင်းသွားရင်မြန်မာဟာတရုတ်ရဲ့အကျွေးထောင်ချောက်ထဲမှာမိမှာမို့ဒေါ်ဆန်းစုကြည်အစိုးရက2018မှာတရုတ်နဲ့ပြန်ညှိပြီးဒေါ်လာ 1.2 ဘီလီယံနဲ့စာချုပ်ကိုပြန်ပြင်နိုင်ခဲ့ပါတယ်။ဒါထင်ရှားတဲ့အချက်တစ်ခုပါ။လက်တွေ့မှာလည်းဒေါ်ဆန်းစုကြည်လက်ထက်မှာတရုတ်ကမြန်မာနဲ့ပို့ပြီးအလုပ်လုပ်ရတာအဆင်ပြေပုံရပါတယ်။ရှီကျင်းပင်ကိုယ်တိုင်မြန်မာပြည်ကို2020ဇန်နဝါရီမှာလာပြီး BRI နဲ့ပတ်သက်တဲ့သဘောတူညီချက်တွေလက်မှတ်ရေးထိုးနိုင်ခဲ့ပါတယ်။ဒေါ်ဆန်းစုကြည်လည်း2016 2019 2019မှာတရုတ်ကိုသွားခဲ့တယ်လို့အခောက်တိုင်းမှာသမ္မတရှီကျင်းပင်ကလက်ခံတွေ့ဆုံခဲ့ပါတယ်။ဆိုတော့အဲ့လိုနိုင်ငံရေးအခြေအနေနဲ့တည်ငြိမ်တဲ့ဆက်ဆံရေးအနေထားမှာသမ္မတရှီကျင်းပင်ရဲ့ BRI ဟာပထဝီနိုင်ငံရေးရမဟာဗျူဟာကျတဲ့မြန်မာမှာအကောင့်ထဲပေါ်ဖို့ပိုအဆင်ပြေမှာသိကြပါတယ်။ဒါကြောင့်လဲမင်းအောင်လှိုင်ရဲ့အာဏာသိမ်းမှုကိုအစာပိုင်းနှစ်တွေမှာမထောက်ခံတယ်လို့စန့်ကျင်တဲ့အင်အားစုတွေကိုမတားပဲတရုတ်ကမီးစိမ်းပြထားတဲ့သဘောပါ။အဲ့ဒီနောက်မှာတော့စစ်ကောင်းဆောင်မင်းအောင်လှိုင်ရဲ့ဆရာသမားတွေလို့ပြောလို့ရတဲ့ဗိုလ်ချုပ်မှုကြီးဟောင်းတန်းရွှေသမ္မတဟောင်းဦးသိန်းစိန်တို့နဲ့သွားတွေ့ခဲ့ပါတယ်။ဖြစ်နိုင်ခြေရှိတာကဒီအခြေအနေမှာသူတို့ဘာဝင်ကူလို့ရနိုင်မလဲဆိုတာတီးခေါက်တာဖြစ်နိုင်မှာဦးသိန်းစိန်ကိုလည်းတရုတ်အထိဖိတ်ခဲ့ပါသေးတယ်။အဲဒီနောက်ပိုင်းမှာစပြီးတရုတ်ရဲ့နိုင်ငံရေးရည်တည်မှုကပြန်ပြောင်းသွားခဲ့ပါတယ်။ဆိုတော့တရုတ်ကနောက်ဆုံးမှာသူ့ရဲ့အကျိုးစီးပွားအရာလက်တွေ့ကျတဲ့နိုင်ငံရေးအခြေအနေကိုလက်ခံတဲ့သဘောမျိုးဖြစ်ပြီးဒီကလက်တလောအာဏာကင်ထားတဲ့စစ်တပ်ကိုပဲရွေးခဲ့ပုံရပါတယ်။ဒီပြိုင်တည်းစစ်ကောင်စီကိုစန့်ကျင်နေတဲ့တိုင်းဒေသလက်နက်ကိုင်တပ်တွေကိုစပြီး PR တွေပေးလာခဲ့ပါတယ်။ဆိုတော့ဒေါ်ဆန်းစုကြည်ကိုသဘောကျတဲ့တရုတ်သမ္မတကြီးနောက်ဆုံးတော့သူမကြည်တဲ့စစ်ကောင်းဆောင်မင်းအောင်လှိုင်ကိုထောက်ခံရတဲ့အဆင့်ကိုပြန်ရောက်သွားခဲ့ပါတယ်။မင်းအောင်လှိုင်ကိုစစ်စင်ရေးထောက်ပံ့မှုတွေပေးုံမကသူလုံးမဲ့ရွေးကောက်ပွဲကိုလည်းအပြည့်အဝထောက်ခံခဲ့ပါတယ်။တရုတ်ပြည်ကိုလည်းတရားဝင်ဖိတ်ကြားမှုတွေစတင်ခဲ့ပါတယ်။မင်းအောင်လှိုင်ကလည်းသူ့ရဲ့နောက်ဆုံးတရုတ်ခရီးစဉ်မှာစီးပွားရေးအများကြီးမလုံးတွေပေးခဲ့ပါတယ်။သူကိုထောက်ခံရင်ပြီးရောကြောက်စိမ့်ကနေစမြေရှားတပ်တုတွေပါဝင်တယံဇာတာတွေအကုန်လုံးတရုတ်လိုချင်တာမှန်သမျှထိုးပေးမှာဖြစ်ပါတယ်။အရက်သားအစိုးရခေတ်ကလို့ဘာ due process မှရှိတော့မှာမဟုတ်ပါဘူး။တရုတ်ရဲ့ policy အပြောင်းအလဲဖြစ်ဖို့မှာစစ်ထောက်လှမ်းရေးဟောင်းတွေစစ်ကောင်းဆောင်မင်းအောင်လှိုင်ကိုအများကြီးဝိုင်းအလုပ်လုပ်ပေးခဲ့ပုံရပါတယ်။သူရဲ့တရုတ်ခီးစဉ်နှစ်ခုလုံးမတိုင်ခင်ရှေ့ပြေးနေတဲ့စစ်ထောက်လှမ်းရေးဟောင်းဗိုလ်မှူးချုပ်သိန်းဆွေနဲ့ဗိုလ်မှူးကြီးလှမင်းတို့တရုတ်ပြည်ကိုအကြိုသွားပြီးတရုတ်ပညာရှင်အဖွဲ့တွေနဲ့တွေ့တာမျိုးတွေလုပ်ခဲ့ပါတယ်။သူရဲ့အဖွဲ့ကတော့လူမသိသူမသိရှို့ဝက်ဖွဲ့ထားတဲ့ Paragon Institute လို့အမည်ပေးထားပါတယ်။အဲ့ဒီထောက်လှမ်းရေးဟောင်းတွေကစစ်ကောင်းဆောင်လိုချင်တာကိုတရုတ်တင့်တန့်တွေကတဆင့်တရုတ်အစိုးရကို lobby လုပ်တာလို့ယူဆလို့ရနိုင်ပါတယ်။ထောက်လှမ်းရေးဟောင်းသိန်းဆွေတို့လှမင်းတို့ဆိုတာဒီမိုကရေစီအရေးလှုပ်ရှားသူတွေကို1988နောက်ပိုင်းမှာထောင်နဲ့ချီဖမ်းဆီးနှိပ်စက်တပ်ဖြတ်တာတွေလုပ်ခဲ့တဲ့စစ်တောက်လန်ရေးခေါင်းဆောင်ဗိုလ်ခင်ညွန့်ရဲ့လက်ပါစီတွေတကယ်တော့စစ်ကောင်းဆောင်တွေဟာ Sinophobia ဆိုတဲ့တရုတ်ကြောက်သို့မဟုတ်တရုတ်မကြိုက်တဲ့ယောဂအစကတည်းကရှိပြီးသားပါနေဝင်းခေတ်တန်းရွှေခေတ်အခုမင်းအောင်လှိုင်ခေတ်အဆက်ဆက်ပါ139နှစ်ခွန်စစ်စင်ရေးအချိန်ကောင်းတဲ့ကာလတုန်းကဆိုတရုတ်ကကူညီနေတယ်ဆိုပြီးရန်ကုန်မှာစစ်ကောင်စီအုပ်စုဘက်ကနေတရုတ်စန့်ကျင်ရေးဆန္ဒပြပွဲတွေစီစဉ်ခဲ့ပါတယ်စစ်ကောင်းဆောင်မင်းအောင်လှိုင်ကိုယ်တိုင်ကလည်း139နှစ်ခွန်စစ်စင်ရေးကိုနောက်ကနေနိုင်ငံကြီးတစ်နိုင်ငံကကူညီနေပါတယ်ဆိုပြီးထုတ်ပြောတဲ့အထီတောင်ဖြစ်ခဲ့ပါတယ်ဒါတကယ်တော့တရုတ်ကိုညီညွှန်းခဲ့တာဒါပေမဲ့တရုတ်ကိုလိုရင်တော့လိုသလိုစစ်ကောင်းဆောင်တွေအသုံးချပါတယ်139နှစ်ခွန်ကြောင့်သူစစ်တပ်မရှူနိုင်မကယ်နိုင်ဖြစ်နေချိန်မှာစစ်ကောင်းဆောင်မင်းအောင်လှိုင်ကတရုတ်ကိုပြေးပြီးတော်လိုင်းရေးအဖွဲ့တွေကို PR ပေးဖို့အကူအညီတောင်းခဲ့ပါသူတောင်းတဲ့အတိုင်းတရုတ်ကလှုပ်ပေးလို့စစ်တပ်ကနည်းနည်းအခြေအနေပြန်ကောင်းလာတော့တရုတ်ကမြန်မာရဲ့အမြဲတမ်းအိမ်နီးချင်းကောင်းမိတ်ဆွေကောင်းဆိုပြီးဖြစ်သွားပြန်ပါတယ်ဒါတွေမကပါဘူးလက်ရှိမှာတရုတ်မြန်မာဆက်ဆံရေးအကောင်းဆုံးအနေအထားမှာရှိတယ်ဆိုပြီးပြောပါသေးတယ်တရုတ်နဲ့ပတ်သက်လို့မင်းအောင်လှိုင်ရဲ့
ကစားကွက်တွေပါတရုတ်ကမြန်မာပြည်သူတွေကိုသူ့ရဲ့ဆွေမျိုးပေါက်ဖော်လို့ဆက်ဆံရလားဆိုတာဒီနေရာမှာဆွေးနွေးကြပါတယ်မြန်မာပြည်ရေးမှာပြည်ပနိုင်ငံတွေဝင်မပါဖို့ပြောတာတရုတ်ပါပဲဒါပေမဲ့ဘကဘခိတ်ကနေကနေ့ထိမြန်မာအရေးမှာတရုတ်ကဘလို့ပါနေတယ်ဆိုတာအားလုံးသိကြတဲ့အတိုင်းပါပဲမြန်မာပြည်ရေးကပြည်တွင်းကိစ္စသာဖြစ်တယ်ပြောပြီးတရုတ်ကဝင်ပါနေတာသူသားလင်းဝင်ရှုပ်ဆုံးလို့ပြောရမှာဖြစ်ပါတယ်မြန်မာပြည်တွင်းငြိမ်းချမ်းရေးကိုလိုလားပါတယ်ပြောပြီးမြောက်လိုင်းစစ်တပ်ကပြည်သူတွေကိုနေ့စဉ်ဘုံကျဲတက်ဖြတ်နေတာနဲ့ပတ်သက်ပြီးရင်ကုန်နှုတ်ပိတ်နေတာမြန်မာပြည်သူတွေပေါ်တရုတ်ထားတဲ့ဆွေမျိုးပေါက်ပေါ်ဆက်ဆံရေးလားလို့မေးရမှာမိသားစုလိုဆက်ဆံပြီးအပြန်အလှန်ယူဆိုင်မှုနဲ့တစ္ဆာရှိမှုကိုအလေးပေးတဲ့ဆွေမျိုးပေါက်ပေါ်ဆက်ဆံရေးဆိုတာမြန်မာပြည်သူနဲ့တရုတ်ပြည်သူတွေကြားမှာတကယ်ရောရှိလို့လားဒါမှမဟုတ်အာဏာရှင်မင်းအောင်လှိုင်အတွက်ပဲဆွေမျိုးပေါက်ပေါ်ဆက်ဆံရေးဆိုတာရှိတာဘယ်လိုထင်ကြလဲဒါလည်းပဲသဘောထားစစ်တမ်းကောက်ရမယ်အရေးကြီးတဲ့အကြောင်းတစ်ခုပါဒါပေမဲ့ဒီနေရာမှာကျွန်တော်တို့ရဲ့မြန်မာပြည်ပွားတရုတ်လူမျိုးတွေကတော့မြန်မာတိုင်းရင်းသားပြည်သူတွေနဲ့တသားတည်းပါပဲခရိုနီတွေကိုတော့ထက်မတွက်တော့ဘူးအာဏာရှင်ကိုမုန်းတဲ့နေရာအာဏာရှင်ကိုတိုက်တဲ့နေရာမှာခန့်ညာဟိန်းတို့ကျယ်စင်တို့ကိုကြည့်ကြပါအရင်မျိုးဆက်တွေမှာလည်းသူတို့လိုလူမျိုးတွေအများကြီးရှိခဲ့ပါတယ်73ရာစုပကံခေတ်နှောင်းပိုင်းမှာမြမသမိုင်းမှာတော့တရုတ်ပြေးမင်းဆိုတာရှိခဲ့ပူပါတယ်တကယ်တော့တရုတ်ပြေးမင်းဆိုတာမွန်ဂိုတွေဝင်လာလို့ထွက်ပြေးရတာကိုပြောတာပါပကံခေတ်ရဲ့နောက်ဆုံးမင်းဆက်ဖြစ်တဲ့နရသေဟပတိမင်းမှာအခုလက်ရှိအနေထားရမြန်မာမှာတရုတ်တင်ပေးတဲ့မင်းပေါ်လာမဲ့ကိန်းဆိုင်နေပါတယ်တကယ်တော့တရုတ်တင်ပေးတဲ့အာဏာရှင်တရုတ်အသက်ဆက်ပေးတဲ့အာဏာရှင်ပေါ့ဆိုတော့တရုတ်ဝင်မရှုပ်ရင်မြန်မာကကိုယ့်ကြမ္မာကိုဖန်တီးနိုင်မယ်သဘောရှိပါတယ်အခုလိုတရုတ်ဝင်မှုရင်တော့အာဏာရှင်သဆိုးရှည်မှာအမှန်ပါပဲဒီတော့မြန်မာပြည်သူတွေအတွက်ရန်သူမျိုးနှစ်ပါးရှိတယ်လို့ပြောရမှာပါအနီးကပ်ရန်သူကတော့မအားလာရဲ့စစ်ကော်မရှင်နဲ့သူရဲ့စစ်တပ်နောက်ရန်သူကတော့မအားလာစစ်တပ်ကိုနိုင်ငံရေးစီးပွားရေးစစ်လက်နက်ပစ္စည်းတွေပါထောက်ပံ့နေတဲ့သူတွေပါအဲ့ဒီထဲမှာအဓိကအကျဆုံးနိုင်ငံတစ်နိုင်ငံကတော့တရုတ်ပါဆိုတော့မြမအရေးတရုတ်ဝင်မရှုပ်ဖို့လိုပါတယ်တရုတ်ဝင်မရှုပ်အောင်ဘာတွေလုပ်လို့ရအကြံကောင်း idea ကောင်းတွေရှိရင်ဆွေးနွေးကြပါဦးပြည်သူတွေအတွက်တင်မကပါဘူးတရုတ်အနိုင်ကျင့်ဘူရီလုံနေတာကိုရင်ဆိုင်နေရတဲ့တိုင်းသားလက်နက်ကင်တပ်ဖွဲ့တွေအတွက်ကိုပါဆွေးနွေးပြကြပါဒါတွေမကတရုတ်နဲ့ပတ်သက်လာရင် NUG ရဲ့ရည်တည်ချက်တွေရောမှန်ကန်ရဲ့လားခိုင်မာရဲ့လားသူတို့ကိုယ်တိုင်ရောတရုတ်ကြီးကိုကြောက်နေရတာတရုတ်ကတော့မီးနဲ့ကစားနေတယ်လို့ပြောရင်မမှားပါဘူးသူတို့ပိုနားလည်ဖို့လိုတာကမြန်မာပြည်သူတွေအမုန်းကြီးမုန်းတဲ့စစ်အုပ်စုနဲ့စစ်တပ်ကိုကူညီတာ anti China sentiment တရုတ်ကိုပိုမုန်းစေတဲ့မုန်းတရားတွေဖြစ်လာဖို့ရှိပါတယ်ဒါတစ်ချိန်ကျရင်ထိမ့်မနိုင်တဲ့တရုတ်မုန်းတီးရေးမြည်ဖြစ်လာနိုင်ပါတယ်နောက်တစ်ခုအယိုးထဲမှာဆွဲပြီးသူတို့နားလည်ဖို့ကစစ်အုပ်စုကိုထောက်ပံ့တာတည်ငြိမ်မှုတွေရေရှည်ခံမှုတွေရမှာမဟုတ်ပါဘူးမင်းအောင်လှိုင်စစ်တဲ့အမြဲအုပ်ချုပ်နိုင်မယ်ထင်ရင်တော့တရုတ်လည်းအမှားကြီးမှားဖို့ပဲရှိပါတယ် Stay strong good luck